ကျမိုင်းအခကြာငွေဌာနရဲ့မင်းကြီး၈နှစ်ရီထုတ်ပြန်ကြရာစစ်တွေမြို့ကစောင့်ကြည့်လူနာတိုးအုံမှာ Covid-19 ရောဂါပိုးတွေ့ရှိခဲ့ပြီးဒီလူနာဟာ Covid-19 ရောဂါပိုးရှိလူနာတွေနဲ့ထိတွေ့မှုမရှိပဲပြပခီးသွွားရာဇုံမရှိပဲကူးစက်ခံရတာဖြစ်ပါတယ်။ဘယ်ကကူးမတ်မသိတဲ့ဒီလူနာဟာအသက်၃၆နှစ်ွယ်အမျိုးသမီးတိုးအုံဖြစ်ပြီးတော့ပြည်တွင်းကူးစက်မှုအလုံးကင်းစင်သွားပြီးတဲ့နောက်မှာပထမဆုံးအကြိမ် ฤศียะเอลูน่าได้ဖြစ်ပါတယ်ဒါကြောင့်မြို့မတိုင်းမှာ COVID-19 ယောဂတက်ခွဲဒီပွလူနာ385ဦးရှိလာပြီတော့ယောဂပိုးကင်းစင်လူသူကတော့စုစုပေါင်း229ဦးရှိចောင်းနေစောင့်ကြည့်လူနာအတိတ်ကတော့16ဦးရှိចောင်းចမိုက်နေအောက်ဆာဝင်ဤဌာနကထုတ်ပြန်ထားໄວ້ခင်ဗျာ